ဒီရီဒပိတ်အစီအစဉ်ကပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဆွေးနွေးတာနဲ့ပတ်သက်ပြီးတော့ကတ်တွန်းနဲ့မိမောင်းထုတ်ပြသရုပ်ဖော်ပြမယ်ကတ်တွန်းဆရာကတော့ဘီရုမာဖြစ်ပါတယ်။ဆရာစလိုင်းကပြောပါတယ်နိုင်ငံရေးစနစ်ခိုင်မအောင်တိစောက်ဖို့လိုတယ်လို့ပြောတယ်။မတူညီတဲ့အမြင်သဘောထားလေးတွေကိုတွေ့ရပါတယ်။အဲ့ပုံမှာဆရာဦးကျော်ဝင်းဗာများပြောချင်ပါသေးလဲရှင်။အခုကပြောရင်ပြောရင်နဲ့အာဂျန်ဒါပြောက်သွားတယ်လို့ဖြစ်နေတယ်။ပထမအာဂျန်ဒါကစပြောဖို့လိုလိမ့်မယ်။2015အလွန်ခေါင်းဆောင်အရေးချင်း5ခုခစ်ကတောင်းဆိုတယ်တောင်းဆိုချက်5ခုကိုဖြစ်နိုင်တဲ့အရေးချင်းရှိဖို့လိုလိမ့်မယ်ထင်တယ်။နံပါတ်1အခြေခံအကြဆုံးအချက်ကတော့လူတို့ကြိုက်ဖို့လိုတယ်။နောက်အချက်တွေပြောဖို့တော့သမိုင်းကိုနည်းနည်းကျွန်တော်တို့တိုင်းပြည်မှာ48လွတ်လပ်ရေးရပြီလေအခုထိမဖြစ်ရှင်းနိုင်သေးတဲ့အခြေခံပြဿနာကြီးနှစ်ခုရှိဗမာမဟုတ်တဲ့တိုင်းရင်းသားလူမျိုးစုတွေနဲ့ဗမာအများစုထောက်လျှောက်လွှမ်းမိုးလာတဲ့အစိုးရအဆက်ဆက်ကြပြိပက္ခဒုတိယတစ်ခုကတော့60နှစ်နောက်ပိုင်းတက်လာတဲ့အစိုးရတွေနဲ့တိုင်းရင်းသားအားလုံးဗမာအပေါင်းပြည်သူလူထုတရားလုံးကြပြိပက္ခဒီနှစ်ချက်ရဲ့လိုအပ်ချက်ကဘာလဲဆိုတော့နောက်တက်လာတဲ့ခေါင်းဆောင်ကနံပါတ်1အရေးချင်းတိုင်းရင်းသားရေးရာကိစ္စကိုတည်တည်ငြိမ်ငြိမ်ဖြေရှင်းနိုင်တဲ့သူဖြစ်ရမယ်။တတိယအချက်ကတော့ဗမာနိုင်ငံရေးမှာတိတ်အရေးကြီးတယ်၊ကြိုက်သည်ဖြစ်စီမကြိုက်သည်ဖြစ်စီတိတ်အရေးကြီးတယ်တက်နဲ့ဒီလုံနိုင်တယ်။တနည်းပြောရင်ရက်ပစစ်ပက်ဆက်ဆံရေးကိုဖြေရှင်းနိုင်တဲ့အကောင်းဆုံးဖြစ်ဖို့လို။စရုပ်ထချက်ပြောဖို့လဲတမိုင်းနည်းနည်းပြန်ဆက်ရပါမယ်။ခေါဏပြိပက္ခကြီးနှစ်ခုကိုဖြေရှင်းဖို့ကျွန်တော်တို့ကြိုးစားခဲ့ကြတယ်။ညာသောအဖြစ်ကြိုးစားခဲ့တဲ့နေရာတော့ radical နေပါတယ်။48နောက်ပိုင်းတက်လာတဲ့အစိုးရတိုင်းရဲ့ရည်ရွယ်ချက်ကလက်နက်ကန်အင်အားစုတွေအပြည့်ဖြတ်ရေးလက်နက်ကန်အင်အားစုတွေရဲ့ရည်ရွယ်ချက်ကလည်းအစိုးရတွေဖြုတ်ချရေးလက်တွေမှာတော့လက်နက်ကန်အင်အားစုတွေအပြည့်မပြတ်ဘူးအစိုးရတွေလည်းမပြတ်ဘူးတန်းတူပဲဆုတ်ပြတ်သွားအဲ့ဒီခါးသီးနာကြီးတောင်ကျန်စီကတင်ကားကဘူးယူတက်ဖို့ radical under ရဲ့ကိုကြကြနာနာသဘောပေါက်ဖို့လိုနေမှာချက်ပါဒါစရုပ်ထအရေးချက်နောက်ဆုံးပြောချင်တာကတော့ pragmatic ဖြစ်ဖို့ဘာဖြစ်လို့အဲ့လိုပြောရလဲဆိုကျွန်တော်တို့ဒီမှာနှလုံးဆက်အစွဲတိတ်နေပါပြဿနာတရချင်းကရင်ကိုယ်စိတ်ကူးဆန့်နေတော့ွားကြအဲ့တော့လက်တွေနဲ့အဟမဏီရာအရာကြီးဖြစ်ဒါခေရတောင်းဆိုချက်ပါဒီ၅ခုကိုဖြည့်ဆည်းနိုင်တဲ့ခေါင်းဆောင်ရရင်ကျွန်တော်တို့ကံကောင်းပါပါမြန်မာပြည်ကံကောင်းဆရာကပြောတဲ့အချက်၅ချက်ပေါ်မှာရှိတဲ့ခေါင်းဆောင်မှုဖြစ်နိုင်တဲ့သူမျိုးရှိရမယ်လို့ပြောတယ်မြန်မာပြည်ရဲ့အနေအထားအရာပေါ့ဆရာမအဲ့ပုံမှာဗာများပြောချင်ပါရှင်မမပြည့်ရဲ့ future ပေါ့မမပြည့်ရဲ့ကံကြမ္မာအရေးကြီးဆုံးဖြစ်တဲ့ကံကြမ္မာကဘယ်ပေါ်မှာတည်လဲဆိုတော့ဒီသမရလောင်းပေါ်မှာတည်နေတာအဲဒီသမရလောင်းကအရေးချင်းရှိမှလုံရီကရေးရှိမှဆရာခွန်ကပြောတဲ့အချက်တွေနဲ့အားလုံးပြည့်စုံလဲသမရလောင်းဖြစ်မှသူ့ဥုတ်ချိုရေးအာဏာရယူမဲ့ဝင်ကြီးတွေသူခန့်အပ်မဲ့ဝင်ကြီးတွေအကုန်လုံးကအရေးချင်းရှိမှပါအဲ့တော့အဓိကကပညာတတ်အရေးကြီးတယ်လုံရီကရေးရှိတော့ပညာတတ်အဲ့ပညာတတ်တွေကဘယ်အွယ်မှာလဲဆိုတော့လူတွေက maturity ဖြစ်တယ်ဆိုတဲ့အချိန်မှာlife begins at 40အသက်40နောက်ပိုင်းကိုပိုပြီးမကျွေးရလို့မဆပါရတယ်။အဲ့တော့အရင်တော့ကပညာရေးစနစ်ကိုတစ်ခါပြန်ပြောရင်ဆရာပြောရတယ်ပညာရေးကိုပဲအရှိလှမ်းမရမယ်။ဘာကြောင့်လဲဆိုတော့62 second မှ62မှာတော်လိုင်းကောင်စီတက်လာပြီးတော့ 64 မှာကျောင်းတွေကိုပြည်စပိုင်းသိမ်းလိုက်တယ်။အဲ့ဒီအချိန်မှာဆပြီးတော့အင်္ဂလိပ်စာဆိုလို့ရှိရင်ငါကစသင်ရမယ် high school တွေမှာဖြစ်တာ။တက္ကသိုလ်တွေမှာဘာဖြစ်သွားလဲလို့ဆိုတော့ major တွေလိုက်ခွဲပြီးတော့ပညာရေးကိုနှိမ်ပေါင်းအောင်လုပ်လိုက်တယ်။အဲ့တော့အဲ့လိုနှိမ်ချသွားရတဲ့ပညာရေးချင်းကတခါဗာပြန်ဖြစ်ပြန်လဲဆိုတော့1977 78မှာကျတော့တခါဒေသကောလိပ်တွေလုတ်လိုက်တယ်ဒေသကောလိပ်ပထမနှစ်ဒုတိယနှစ်နှစ်နှစ်လုတ်လိုက်တဲ့ခါမှ၄နှစ်တင်ရမယ်စာအုပ်တတိယဖို့တရားနှစ်နှစ်ပဲဒီမိန်းမတင်လိုက်ရတယ် first year second year ကဟို vocational training လုပ်မယ်ဘာလုပ်မယ် job on the job training လုပ်မယ်ဆိုတော့အမျိုးမျိုးပြောပြီးတော့ဒီလုံငါအတတ်ပညာနဲ့လုတ်တဲ့အတွက်ကြောင့်ဒီပညာကြီးကနှိမ့်ကြသွားခဲ့တာအဲ့ဒီကဆက်ပြီးတော့ဒီကလူတွေကအရေးချင်းညံ့ရင်ညံ့ခဲ့တာအဲ့ဒီနောက်ပိုင်းတခါဖြစ်ပြန်တဲ့ခါကျတော့เจ้านี่อ่ะ88 88เนี่ยဥမာကျမသမီးအသက်40ရှိရယ်သူခုနှစ်တန်းနဲ့ဆိုင်เจ้าကပိတ်လိုက်ဖွင့်လိုက်ဖြစ်လိုက်တာတက်ကူရောက်တော့လေဒီ၄နှစ်တင်ရမယ်ဘွဲ့ကို9နှစ်တင်လိုက်ရတယ်ပညာရေးဆိုတာကစင်ဆက်မပြတ်ပညာရေးတင်ရတာအဲ့တော့ဒီအချိန်မှာလူရအားနေတဲ့အတွက်ကြောင့်မဟုတ်ပညာရေးကလည်းညံ့ဖြင်းသွားတယ်လူရအတွေးခေါ်အကုန်လုံးကညံ့ဖြင်းသွားခေါင်းဆောင်ဖြတ်မဲ့ရွယ်မှာရှိတဲ့လူတွေအကုန်လုံးဒီအေးရှင်းညံ့ဖြင်းအောင်လုပ်လိုက်တယ်ဆိုတော့ဖြစ်နေရပါအဲ့ဒါအားလုံးမြင်လို့ရပါတယ်ကျေးဇူးတင်ပါတယ်ဆရာညီမဒီမှာရှိရလူအများစုရဲ့အနေအထားအရဆိုရင်သူတို့ကများသောအားဖြင့် policy နဲ့ဆက်လို့ရှိရင်ခေါင်းဆောင်မှုနောက်ကိုပို့ပြီးတော့မှ heroism ပေါ့ဆရာပို့ပြီးတော့အလေးပေးနေတယ်လို့များထင်ပါဆရာကျွန်တော်အဲ့လိုပဲထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့1900ဆီဆီပေါ့နော်ရှစ်လေးလုံးအကြီးတော်ပုံကြီးဖြစ်ပြီးတဲ့နောက်ပိုင်းမှာ
နိုင်ငံရေးပါတီထွေထောင်ပြီးတော့ကျွန်တော်တို့တိုင်းရင်းသားလူမျိုးအားလုံးလည်းစုစည်းပြီးတော့ပြည်ထောင်စုတိုင်းရင်းသားလူမျိုးများဒီမိုကရေစီဖွဲ့ချုပ် UNLD လောက်တယ်အဲ့ဒီ UNLD နဲ့ NLD နဲ့ကျွန်တော်တို့ဆွေးနွေးတုန်းကအဲ့တော့ကျွန်တော်တို့ကပြောလဲဆိုတော့ဘူချောအောင်ဆန်းကိုကျွန်တော်တို့ယုံခဲ့တယ်အဲ့ဒါကြောင့်ပင်လုံစာချုပ်ကိုလည်းမှတ်ကြီးထုတ်ခဲ့တယ်သို့တော့သူ့ policy ကိုတကယ်အခိုင်အမာကြီးသားပြတ်ထန်းရမယ်ဟာက1948ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တယ်ဒါပေမဲ့1948ဖွဲ့စည်းပုံအခြေခံဥပဒေမကြီးရွှေ့ခင်မှာဘူချုပ်အောင်ဆန်းကိုလောက်ကြံခံတဲ့ခါကျတော့သူ့ policy ကြီးကတစုတစီထည့်နဲ့အခိုင်အမာမရှိတော့ဘူး။အဲ့ဒီအတွက်ဆိုအဲ့ဒီကာလတုန်းက NLD ဖက်ကိုလည်းကျွန်တော်တို့ပြောတယ်။ကျွန်တော်တို့လူကိုယုံပါတယ်။လေးလေးလေးစားပါတယ်။ဒါပေမဲ့လူဆိုတာတေတတ်သောကံကြမ္မာအုပ်မှာရှိတဲ့လူဖြစ်တဲ့အတွက်လူကိုအမဲတမ်းယုံလို့မရဘူး။ခင်ဗျားတို့ policy ကိုကျွန်တော်တို့ကြည့်ပြရစေ။policy မှန်ကန်ရင်ကျွန်တော်တို့မဟာမိတ်လုံးမယ်ဆိုတော့အဲ့ဒီအတွေ့အကြုံဒီနေ့ဒီချိန်ထိက policy ကအင်မတန်မှအရေးကြီးတယ်လို့ကျွန်တော်ပြောချင်တယ်ခုနဆရာဦးကျော်ဝင်းထုတ်ပြတဲ့အချက်ငါချက်ကအင်မတန်မှအရေးကြီးတဲ့ချက်တွေဖြစ်တယ်ဒါပေမဲ့လူတယောက်ကအဲ့ဒါလုံနိုင်ဘူးဆိုတော့ကျွန်တော်မမြင်ဘူးပါတီတစ်ခုကနေပြီးတော့ဒီ၅ချက်ပါသော policy မျိုးကိုသူတို့ထုတ်လိုက်ပြီးတော့ပါတီတစ်ခုလုံးကနေပြီးတော့လူထုအလုံးပါဝင်ပြီးတော့မှဆောင်ရွက်လို့တာရမှာဖြစ်တယ်ကျွန်တော်တို့နိုင်ငံရေးပါတီထောင်တယ်ဆိုတာလူတယောက်ကိုလိုက်ဖူးလားသို့မဟုတ်ဒီတိုင်းပြည်အတွက်လူအချက်ကို policy တွေအတူတူကစုပြီးတော့မှပါတီဝင်အားလုံးလူထုဆန္ဒအားလုံးကိုစုစည်းပြီးတော့မှဒီတိုင်းကျွန်တော်တို့ပါတီကဆောင်ရွက်မယ်ဒီပါတီဆောင်ရွက်ချက်ကိုနော်လူထုကထုတ်ခံပါကျွန်တော်တို့နိုင်ငံရေးအာဏာရလို့ရှိရင်ဒီတိုင်းဆောင်ရွက်မယ်ဆိုပြီးတော့ကြွေးကြော်နေတဲ့ပါတီမျိုးလူအပ်တယ်နောက်တစ်ခုဆရာဦးကျော်ဝင်းပြောတဲ့ထဲမှာနည်းနည်းဟိုထုတ်ပြချင်တာကျွန်တော်တို့တိုင်းရင်းသားတွေလက်နက်ကင်တော်လှန်ရေးလောက်နေတာဒီအစိုးရကိုလက်နက်ကင်တော်လှန်ရေးနည်းနဲ့ဖြုတ်ချက်ဖို့မဟုတ်ဘူးကျွန်တော်တို့အနေနဲ့နိုင်ငံကြီးပြဿနာကိုနိုင်ငံကြီးနှိဖွင့်ကျွန်တော်တို့နှိပေါင်းများစွာဖြေရှင်းဖို့ကြိုးစားခဲ့တယ်ဒါပေမဲ့ဘာဖြစ်လို့ကျွန်တော်တို့လက်နက်ကင်တော်လှန်ရေးလုပ်နေတာလဲကျွန်တော်တို့မှာတခြားနေလားမရှိဘူးနံပါတ်1နံပါတ်2ဗမာတပ်မတော်တွေကျွန်တော်တို့ယွာကိုလာတိုက်တယ်ကျွန်တော်တို့ပြည်သူတွေထွက်ပြေးနေရတဲ့ချိန်မှာအနည်းဆုံးကုကူကိုကာကွယ်နေအောင် self defense တွေလက်နက်ကင်တော်လှန်ရေးလုပ်နေတာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့ပြောချင်တယ်ကဒီတိုင်းပြည်ရဲ့ပြဿနာဒီစီကြီးပြဿနာမဟုတ်ပါစီကြီးပြဿနာဖြစ်ရင်စီကြီးနဲ့ဖြေဆင်းရမှာဖြစ်တယ်။သို့တော့ဒီတိုင်းပြည်ပြဿနာဒီနိုင်ငံကြီးပြဿနာဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်နိုင်ငံကြီးနည်းနဲ့ပဲကျွန်တော်ဖြေဆင်းဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်ပြောတာခေရဲ့ demand ခေရဲ့တောင်းဆိုချက်ဒါကိုပြောတာ။အဲ့တော့ဒီတောင်းဆိုချက်တွေကိုတတ်နိုင်သလောက်ဖြည့်ဆည်းပေးတဲ့သူကတော့ leadership ဖြစ်ဖို့ကောင်းတာပေါ့။သို့တော့အဲ့ဒီလူကဘယ်သူလဲလို့ကျွန်တော်မပြောပါဘူး။အခုလောလောဆယ် leadership တွေကခေါင်းဆောင်ပိုင်းကပြောကြတယ်အသက်60ကျော်နဲ့80ကျားထဲမှာများပါတယ်ခုနပြောတဲ့အရေးချင်းတွေရှိမရှိကျွန်တော်မပြောလို့ပါသို့တော့တေးကြတာသူတို့ကပြပြီးဘုံမာတယ်စစ်ပီးခင်မှာလူဖြစ်တဲ့လူတွေအဲ့ဒီလူတွေကနောက်ဆုံးမျိုးဆက်ရောက်နေပါတယ်လုံးလုံးစဲကိုတော့ကျွန်တော်ကသိမမျော်လင့်အနာဂတ်ကိုမျော်လင့်အနာဂတ်မျော်လင့်ဘောလဲတဲ့တဲ့ပြောရင်ပညာရေးကစရပြောအဲ့ဒါပြောတာပညာအခြေခံကောင်းတဲ့ခေါင်းဆောင်တစ်တည်းကိုမျော်လင့်ကြည့်တယ်အခုထိတော့ကျွန်တော်ညင်လို့မရသေးဘူးဆိုတော့ဒါဆရာကိုကျွန်တော်တောင်းပန်ရတယ်ပြောရမှာပါဥဝင်လင်းလင်းပြောလို့ရှိရင်တော့ကျွန်တော်ကိုယ်တိုင်လည်းလက်လက်ကင်ပွားဟုတ်ကာလအကြာကြီးဟုတ်ပေမဲ့တစုံတရာဖြတ်တန်းခဲ့ဥပါတယ်ကျွန်တော်တို့မှာရွေးချယ်စရာမရှိတော့ဘူးဆိုပြီးဒီလမ်းကြောင်းကိုလုတ်ခဲ့တာပါဒါပေမဲ့အဲ့ဒီကျွန်တော်တို့ရွေးခဲ့တဲ့လမ်းကြောင်းဟာကျွန်တော်တဦးချင်းအတွေ့အကြုံကတော့ပူဆိုးသွားတယ်ကျွန်တော်တို့ကအာနာရှင်စနစ်ကိုမကြိုက်လို့မလွဲသာမရှောင်သာခုခံပြီးပြန်တိုက်ရတိုက်ရင်တိုက်ရင်လည်းတစ်ဖက်ကအာနာရှင်စနစ်ကြီးကြီးကြီးလာဝိဒူဝတ်တခင်ချင်းမောင်ပြောသလိုပေါ့တိုင်းပြည်တပြည်စစ်ဖြစ်ရင်စစ်ပေါင်းကျဲမှာစစ်ပေါင်းကျဲရင်ဒီမိုကရေစီပေါင်းကျဲမှာကျွန်တော်တို့တိုင်းပြည်ဖြစ်သွားတာစစ်ပေါင်းက100ဖြစ်ပြီးဒီမိုကရေစီပေါင်းက0အခု0ကစရမှာမိုင်းနပ်စစနေရတာနော်ဒါလေးပဲပြောကြမှာလေပြစ်တတ်သေးရလဲပဲဖိတ်ခေါ်ပါတယ်ဆွဲပြောရဲဆရာဦးကျော်ဝင်းပြောတဲ့ဒီအချက်5ချက်ဆိုတဲ့နေရာမှာတော့ဒါကတော့ဟိုတိတ်ကောင်းတာတွေပဲဆရာဆိုင်ဆရာတောင်းနေနဲ့ရွေးချယ်ပြောထားတဲ့အချိန်မှာတော့ဒါတော့ကျွန်တော်တို့ညင်းဆက်တော့မရှိဘူးဟိုဒါပေမဲ့ကျွန်တော်တို့လက်ရှိလွတ်တော်ထဲမှာရှိတဲ့အဲ့လွတ်တော်အမတ်တရားရောအဲ့ဒီအရေးချင်းတွေရဲ့ဟိုဥစား50ရာခိုင်နှုန်းရောရှိရလားဆိုတော့မိစားရှိပါတယ်ကျေးဇူးတင်ပါတယ်ကိုထူးချက်ပြောထားတဲ့အနေထားပေါ်မှာအန်တီဒေါတင်ရယ်ဦးအနေနဲ့ဖြေပေးလို့ရမယ်ထင်ပါတယ်လွတ်တော်အမတ်တွေနဲ့သက်ဆိုင်တဲ့မိကုံတွေဆိုင်လို့အရေးချင်းညာဖြစ်လာညာဖြစ်လာပဲဒါပေမဲ့သူဒီသူမူတခုလက်ကင်ထားတဲ့လူဆိုရင်ပညာတတ်တဲ့လူဆိုသူမူတခုသူလက်ကင်ထားမှာပဲအဲ့တော့ပညာတတ်နည်းစီအတွက်မူဆိုတာလည်းမရှိဘူးသူ့ရဲ့အရေးချင်းကလည်းဒီလိုကျမတို့လိုခေါင်းမာတဲ့လူမျိုးမဟုတ်ဘူးလို့ပြောတာလေနော်အဲ့တော့အဲ့လိုဖြူမှန်းတည်းရတာလည်းမဲလိုက်တယ်မဲမှန်းတည်းဖြူလိုက်တယ်ဆိုတော့လူတွေပါနေပြကလာပတ်လုံးတော့တော်တော်က
ye chin shi ma ma hoh phu da bae pyo ya la okay bo sia a ni ne yo a ra ne patat pyo la shi myama na ngan ye a ni tha a ya bo belo chat lat myo ne kai ni de kaung saung myo 2015 a lo ma shi la bo myaw lan le sia a ye chin lu tyaw ye a ye chin go chi de kha ma ho nai ngan daw le bae chi me bo no national le do chi de kha ma di 80-20 rule so da khu shi de ye de ma myaw ni de ye ga dong da dong ha a paw ma 20% me myin ya ba de aw ma 80% shi ba de bo no ဆရုတော်တော်များများကအပေါ်ရံပဲကြည်ကြတာပေါ့အဲ့တော့အပေါ်က 20% မှာလူတစ်ယောက်ရဲ့အသက်အတိုင်းတာတကူတီအသက်ငယ်ချင်းကြီးချင်းကသူ့ရဲ့ decision ပေါ်မှာဟွာကွာတယ်နောက်အတွေ့အကြုံနိုင်ငံကိုခေါင်းဆောင်လုပ်မဲ့လူဟာဒီသူ့ရဲ့အတွေ့အကြုံကဒီပြဿနာပေါင်းများစွာကိုဖြေရှင်းခဲ့တဲ့နေရာမျိုးမှာနေခဲ့တဲ့သူမျိုးပေါ့နောက် education ပညာတတ်ပညာတတ်လို့ပြောတာဆရုခွဲဖို့လိုတယ်ဦးတန့်က second year ပဲအောင်တယ်အားလုံးသိတယ် Microsoft Bill Gates second year ပဲအောင်တယ်ကဘာကိုကင်လုတ်တဲ့ Steve Alpert က second year ပဲအောင်တယ်။သူတို့ကဘွဲမရတဲ့ပညာတတ်ဘွဲရပြီးတော့ပညာမတတ်တဲ့လူတွေအများကြီးရှိတယ်။အဲ့တော့ပညာကတက္ကသိုလ်ကသင်တဲ့ပညာကိုမှပညာတတ်လို့သတ်မှတ်ရင်တော့မဟုတ်တော့ဘူး။ဒီတက္ကသိုလ်ဘွဲဆိုတာကအလုပ်တစ်ခုဝင်ဖို့အတွက် entry ticket ဖြစ်တယ်။တကယ်ပညာအလုပ်ထဲမှာရှိတာ။အဲ့တော့အဓိကဆရာပြောချင်တာအောက်ပိုင်းအောက်ပိုင်း80ရာခိုင်နှုန်းမှာခုနပြောတဲ့ attitude လူရဲ့စိတ်နေသဘောထားပေါ့။သူက positive attitude ရှိဖို့လိုတယ်။နောက်တစ်ခါ personality ကိုယ်ရည်ကိုယ်သွေးပေါ့။ကိုယ်ရည်ကိုယ်သွေးကတော့အများကြီးရှိတဲ့အ낵ကဒီစိတ်ဆက်တေချာခြင်းတို့စိတ်ရှည်ခြင်းတို့ဆိုတဲ့ personality လို့လဲ။နောက် perception ကစုံတစ်ခုဒီအာယုံ၅ပါးကဝင်တဲ့ဟာကိုပြန်ပြီးတော့ interpret လုပ်တဲ့ perception ပေါ့။ perception ကောင်းတဲ့လူဖြစ်ဖို့လိုတယ်။နောက်တစ်ခါ motivation motivation က national interest ကိုလုပ်ဖို့စိတ်ဆန္ဒရှိတဲ့လူ။အဲ့ဒါအရေးကြီးဆုံးပဲ။နောက်တစ်ခုကသူ့ရဲ့ character အကျင့်စရိတ်ကောင်းတဲ့လူ။နောက်ဆုံးတစ်ခုက moral ကျင့်ဝတ်တွေနဲ့ဆိုင်တယ်။အဲ့ဒီအောက်ပိုင်း6ချက်ကိုအပေါ်ဟာကိုပဲမကြည့်ပဲနဲ့အောက်ပိုင်း6ခုပါပြည့်စုံတဲ့သူမျိုးသားရင်းနိုင်ငံကောင်းဆောင်ဖြစ်တဲ့နယ်လို့ဆရာမြင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ပြစမမြောက်စပီကာလို့ပြောလို့ရတယ်ဒေါက်တာအောင်ထွန်းသက်ရဲ့ဆွေးနွေးချက်ကလေးကိုတစ်ချက်လောက်ကြည့်လိုက်ရအောင်ခေါင်းဆောင်နဲ့ဆိုတာအခက်အခဲကိုသူမစင်အောင်စင်ခုံးမှုမစင်စားဘူးအခွင့်အရေးကိုစင်စားတယ်နိုင်ငံနိုင်ငံမှာရှိတဲ့စင်ခုံးမှုတွေနိုင်ငံနိုင်ငံမှာရှိတဲ့ခက်ခဲတွေဟာတကယ်တော့ကြော်လွှားနိုင်တဲ့အနေအထားပေါ့အဲဒီကြော်လွှားနိုင်တာဦးဆရာတို့အခွင့်အရေးတစ်ခုနေနဲ့အများအားကောင်းအကောင်းတဲ့ဘက်ကအဲ့တော့ဆရာတို့ရေးကြည့်တာကောင်းဆောင်တဲ့လူကအများအား positive thinking เนาะအကောင်းကိုအများအားမြင်တတ်တဲ့လူเนาะမဖြစ်သေးတာပဲရှိတယ်เนาะမဖြစ်နိုင်တာမရှိဘူးဆိုတာမြင်တတ်တဲ့လူဆရာတို့လူတယ်အဲ့တော့ပြီးတော့မှကောင်းဆောင်မှုကိုဆရာတို့သင်တဲ့အခါမှာအခြေခံမှာပြောလို့ဆိုရင်ကောင်းဆောင်ဆိုတာဘာလဲဩဇာပဲเนาะလွှမ်းမိုးမှုပဲเนาะယာတုကြောင့်မဟုတ်เนาะအာဏာကြောင့်မဟုတ်ဆရာတို့ရွေးကောက်ပွဲဒီမှာနိုင်ငံသားเนาะဒီကမ္ဘာလုံးမှာရှိတဲ့ဗမာပြည်ပါဝင်ဆရာတို့ရွေးကောက်ပွဲလုပ်ကြတဲ့အခါမှာနှမျိုးရွေးကြတာပဲနှမျိုးပါရွေးလဲဆိုရင်အဲ့ဒီနိုင်ငံရေးပါတီတစ်ခုဟာဒီဒီကောက်ပွဲဝင်တဲ့အခါမှာ manifesto ပေါ့သူ့ရဲ့မူပါပါလဲသူသာနိုင်ငံရေးအာဏာရရင်သူဘာတွေလုပ်ပေးမလဲ Democratic Party ဆိုရင်လည်းအမေရိကမှာသူ့ရဲ့ manifesto မူကိုထည့်တာပဲအဲလိုပဲ Republican နဲ့မူထည့်တယ်အခုမကြသေးမီကျွန်တော်ရွေးကောက်ပွဲလုပ်တဲ့အင်္ဂလန်မှာလည်း Conservative တို့ Labour တို့သူတို့မူတွေကိုတတ်မှတ်တာဒါပေမဲ့မူတွေကိုတစ်ဖက်ကဘလောက်ကြီးကောင်းပေါ့ပြိတ္တနော်မဲထည့်တဲ့လူကလူလည်းကြည်တာလူဘလောက်ယုံကြည်ရလေအဲလူဘယ်လောက်စိတ်ချရတယ်အဲ့လူကကိုယ်ပေါ်မှာဘယ်လောက်ဩဇာရှိတယ်လဲဆိုတော့ဒီနေရာမှာလူကိုယွေးမလားဘူယွေးမလားဆိုတဲ့မိကုံးဆိုတာတစ်ခုရှာသဘောကတော့လူရောမူကအရေးကြီးပါတယ်လူဆရာတို့ပြောနေတယ်အဲ့လိုပဲဆရာတို့ကောင်းဆောင်တွေကကောင်းမှုလူတွေကောင်းတယ်ဆိုတာအကျင့်တရားရှိတာဖြောင်းပါတာတည်ကြည်တာယူတာလားဒါပေမဲ့ကောင်းယုံနဲ့လည်းမရဘူးတော်ဝိုးလည်းလူတွေထူးချွန်မှုလူတွေတတ်ဖို့လူတွေเนาะဟိုအဲ့ဒါတွေကခုကိုရရင်တော့ကိုယ်နိုင်ငံအတွက်အမြဲတမ်းကောင်းတဲ့အခြေအနေရှိတာပေါ့